นูงาดุขะไปโลมัวเตยบูล่ะฮะงาไอ้บัวนี่งาขาวเนี่ยงาทัดเซียนออมเลยเนาะตอบิตอบิตอบินูงาจောက်ลุงโลเฮ้ตะเงินจริงเลยอ่ะเนนี่อู่อ่ะຫນလုံးเนงารู้ซ้ามาเว้ย3หยกตองมาบะลุลุบไปแล้วล้างมาเลยเฮ้มาลาตรงอ่ะดิกูจ๋อยตู้ฉันชื่อมาเลยงา6ดิลั่นหน้าเรางาตุ้ยแก่เลยเนาะนี่ใจแต่กูจ๋อยเยอุ๊ยเฮ้กูจ๋อยเยอุ๊ยอ่ะแลเปียงตีนนี่ล่ะเว้ยเสวาเย่ไอ้นี่อู้อู้ဆိုရင်မပြောပါနဲ့ကြက်อู้ကြက်อู้ကြက်อู้ဘယ်ဆောင်ကလေးဆောင်နေပြီငါတော့လူပေါင်းမားပြန်ပြီးထင်တယ်ဒီတစ်ခါလဲမလဲငါဘကနေတာအကောင်ကြီးဘုံစုံမားနဲ့တွေ့ပြီးဆိုတော့ဒီလိုဖြစ်မယ်ဆိုတာငါကြိုတင်သိခဲ့ရင်လေမနဲ့ကလေးကနေလို့နဲ့လောက်မလိုက်ခဲ့ဘူးနေရလေတက်ပြပေးတာလေခုံးမယ်လို့နေအကြံပေးတာလေစိတ်ကြိုလာပြန်တော်ပြီရှက်လိုက်တာဟဲဟိုဘက်ရက်ကွာငါရခုလက်လေးတာသိရင်လေငါမှမျက်နှာလေးတော်တော်ပူလာတော့မှာပဲငါနေကိုပြောအောင်မယ်တိလာမိုးမြော်သေးလေမနေ့ကွာသူ့ဝက်တာကိစ္စကိုကွယ်ငါတို့အတာလာချတယ်သူ့ဟာသူလင်ကြောင်းตาကြောင်းစိတ်ဝင်စားနေပြီတော့လည်းပြောချင်တာအဲ့ဒါပေါ့မနေ့ကဟဲ့သူ့ရဖြစ်ပြက်သွားတယ်မျက်နှာယူလေငါကြည့်ပြီးအသေးလေးရားလိုက်တာစားတော့ကျတော့ဝက်တာကြီးသူ့ပဲစားပြီးတော့ဟုတ်ပါပြီးွားလို့ရှိရင်ငါတို့အတာပဲလာချဟမ်ပြောရင်းဆိုတော့မှလာပြီငါချန်သေးမှဥတဲ့ဥငါကြက်မရဲ့ဥအတေးဝင်ကောက်တဲ့ဟိုဘက်ကတပုမလူခင်တူနဲ့ထုကျောင်းနဲ့လုံးရှိတယ်ဆိုတော့ငါဘာလို့ဆိုင်ကောင်းမလဲဟွန်းနှလုံးခင်းနေတဲ့အစင်မပြေဘူးဘာလို့ဆိုင်ကောင်းမလဲဟဲ့မိုးမြော့သည်ဟဲ့ဘုံစုံမနင်တို့ငါမခေါ်ဘူးနော်ငါ့ကိုခေါ်ဖို့နင်တို့မစင်းစားရတော့တယောက်မှနော်စိတ်ဆိုးတယ်မလေးလေတန်ဝါမာတောင်းတာပဲမသိရင်လေနင့်လောက်စားငါတို့ထိုင်စားနေတယ်ထိုင်စားနေတာကြလို့ပြောပါကြော်ရတာမဟုတ်ဘူးဒီခေါက်လည်းငါ့ကိုဘာဒုက္ခပေးအောင်မပြောအဲ့ဥနော်ဘယ်ရရလဲဘ누구ဟာလဲနင်ဥထားရလားဟုတ်လေငါကလည်းဥထားတာအဲမဟုတ်ပါဘူးညီလို့ပါလေငါမှကြုံနှလုံးဝဲစီရဆိုတော့လေအဲ့ဒါဘာလို့စားရင်ကောင်းမလဲလို့စဉ်းစားနေတာဟဲ့အဲ့ဆိုလို့ရှိရင်လေအဲ့ဥနှလုံးငါ့ကိုပေးလိုက်ငါအမောင်ငါလှုပ်ခိုင်းလိုက်မယ်ပေးလားတော်စမ်းတိတ်လူမြောက်တိတ်နော်ဟွန်းဒီတော့ငါဒုက္ခပေးလို့မဝသေးဘူးလားဟမ်ငါအိမ်ပေါ်နေငါခေါင်းနဲ့ငါထက်ဆင်ရအောင်မယ်နော်တော်ပြီတော်ပြီတော်ပြီလို့ငါကြောက်လွန်းလို့ဟဲ့တငယ်ချင်းလေးရလေနင့်ဥကနှလုံးနဲ့ငါတို့စားမှာပဲ3ယောက်တောင်မှဘာလို့လောက်ပြီးတော့လောင်းမှာလဲဟဲ့မလာတော့ကလေကိုကျော်ကြီးသူ့ချန်ရှိမှာလေငါ6လေးလှမ်းထားတော့ငါတွေ့ခဲ့တယ်နော်ဆွေးဝါနေရငါ့ကိုတခိုးစင်းနဲ့တွင်းနေရလားဟမ်ဟဲ့အဲ့လိုမျိုးလည်းမဟုတ်ပါဘူးနင့်ကိုကျော်ကြီးကိုကြည့်လို့မရအောင်မဟုတ်လားဟမ်ตัวแม่ม้าเนี่ยอายยุคาล่ะนี่อ่ะแหละหอดเดี๋ยวกาวดิกาวเรางาจิไม่เอาเนี่ยงาซินซ่าไล่ออกมั้ยนี่เนี่ยป๊าป๊าปัญญามาเบี้ยชิงล่ะโอเคดิกาวงาปัญญาเลยแน่ๆไปปอกไล่มั้ยโอเคโอเคโอเคนูเปียวดาวงาตะบอตุเดเอ้าสวยหอดดิตุ้ยอ่ะงะช่องเนี่ยงารู้เนี่ยจะอุ้มเลยสู้ซ่าพี่แล้วตู้ปัญญาไปอ่ะยောက်อีปอเนี่ยแหละโอเคตั้วแม่ดาสู้สิพี่เองเนี่ยหนีไปซ่าล่ะโอ้นี่ลูกว่าซ่าล่ะเว้ยฮะงาได้ซ่ามาบ่สิดามาดิตะเงินยินตุ้ยอ่ะเลยชิคิเนี่ยจ๋ามั้ยเนาะพี่เองนี่ประสาทจีเว้ยนี่ပြောบ่ายเนาะชิคิคิเนี่ยมั้ยลูก Yes เต็มนี่เต็มนี่ငါတို့ကြက်ဥနဲနေမဟုတ်လားနင်ကြိုက်တဲ့ကိုချော်ရဲ့ဦငါမှနှလုံးအိမ်မှာ၄လုံးဆိုတော့ဘောင်းတော့6လုံးဒါပါယူမယ်ဒါပါယူတမဲတမဲခုချိန်တော့ဆိုရင်သူလည်းနှက်နေမလားမသိဘူး
သူ့မိမလေးယောက်နဲ့ရာခဲ့မြေဟဲ့အဲ့ဒီဥလေးကိုခိုးခဲ့တယ်လို့မပြောနဲ့တော့အဲ့ဒီဟာလည်းခိုးခဲ့တယ်မပြောနဲ့တော့လူဘုဆုံးမဟဲ့ခိုးခဲ့ပါလေဆိုမှခိုးခဲ့ပါလို့ပြောမလားဒီမှာနေအမတိတ်ဆုံးကြီးတိတ်ဆုံးပါတိတ်ဆုံးကြီးလို့ခေါ်ပါနဲ့အဲနေရလေနာတက်လိုက်တာအမတိတ်ဆုံးပါလုံးနေတာလေပါလေအမချက်တက်လက်ရစားကျင်ကြပြန်ပြီနဲ့တူတယ်အမဟိုတတိယလို့လေအဲ့ဒါအိမ်ဟာကြောက်ဥတွေယူလာပြီးတော့အမလက်ရကိုစားချွန်လို့တတိမလားဒီမှာလေကျမကလည်းငချောက်လေးယူလာခဲ့တယ်အမရဲ့လေနိုင်ငံကျော်စပွန်မှုလက်ရစားချွန်လို့လေအေးအမလည်းဘာမှချက်ချင်မရှိလို့ငပိဖောက်နေတာအတော်ပဲအတော်ပဲလာလာမချက်ပေးမယ်လားမရှဲနော်ရှဲအေးပါအေးပါရှဲချက်ကြွပဲနော် Thank you မချောက်ရင်ခုံမယ်နော်ကျက်တွန်ဖြူကျက်တွန်နီရုပ်သီးတို့ထည့်ထားမယ်နော်ငပီထားမှုအတွက်ငရုပ်သီးအပွားသီးတွေကိုထည့်ပြီးထားပါမယ်ဒါကျက်တွန်နီတွေထည့်မယ်နော်ကျန်းကျင်နေမိဖုတ်ထားတာအခွန်လေးတွေခွာလိုက်မယ်ပေါ့။ငါပြေးထည့်လိုက်ပါပြီ။အချောက်ထည့်ပါမယ်။မရုပ်ပွားသေးနည်းနည်းထည့်မယ်ပေါ့နော်။တရတီးရငါရုပ်ပွားသေးရနည်းနည်းထည့်မယ်။ရေထည့်မယ်ပေါ့နော်ရေနည်းနည်း။ကျောက်ထည့်လိုက်တော့မနော်ကျောက်ထည့်ပြီးတော့မှုပေးပါမယ်အဖုံးပိတ်ထားတာတော့တော်တော်မှုရယ်နော် Oh oh my god မှုအင်းလာပဲရောဟဲကျမိုးမြော်သည်နင်ကြိုက်တဲ့ကိုကျော်ရဲ့ဥပါလေမာကြီးအောင်အဲ့ဘာတော့ညကျဥ်လို့ထည့်ပြောစမ်းပါငါပြောရတယ်ကျဥ်ဟိုပါပဲဟဲ့ကိုချိုရဲ့ဥ်ကလည်းပြောင်းတင်းနေတာလေဆေးဝါရဲ့အဲ့ဒီဥ်ဥ်ဆိုရင်မပြောပါနဲ့ကျဥ်ကျဥ်နော်ငါပြောရတယ်ကျဥ်ပါဟဲ့ဟဲ့ဒီမှာလေငါတို့မနေ့ကခြံထဲမှာတခုလေတရက်တီလေးပါငါအမထည့်ပြီးချက်ထားပေးတာခင်းကလေချစ်ချင်းလေးနဲ့โอ้ม้วยนี่ล่ะเว้ยซ้าลูกยังก้าวนี่มาเว้ยเนาะสอกามเหมสอกามเหมงาดินี่อวะสอกามเหมทําไมสอกาล่ะပြောล่ะบาเนี่ยแหละอ๋อเตียวไม่ขึ้นมาเนี่ยหาลูกสอกาอ่ะดิไปแล้วไปแล้วไปซะแกสรอกซ้าบ่าร่อมั้ยอะเย็นซงดิมาโอ้ดิมาดาเลียจ้ะรอเจ้าอู้กูငါ6လေးနဲ့ချက်ထားတာဖြစ်ပါတယ်။ပြလိုက်ပါ။ဒီမှာပါ။တရက်တီလေးလည်းပါတယ်ပေါ့နော်။မနေ့ကတရက်တီခူထားတယ်၊တရက်တီလေးထည့်ထားတယ်။ပြီးတော့ငရုတ်ပွားတီလေးလည်းပါပါတယ်ရှင်။ဒီမှာညီအိုးလေးနဲ့ချက်ထားတာဆိုတော့မှုန်းနေတာပဲဒီမှာ။တော်တော်အရသာကောင်းမဲ့ပုံပဲနော်။ခူလာလာဆိုတော့ကဲဆိုတော့ဒီမှာဒါလီယာကြတော့ငပိထောင်ဖြစ်ပါတယ်။ตู้โกดิมาขยันฉินนี้มีผุ่ลิท้องนี่แท้ท่าล่ะบ่เนาะม้วยนี่ล่ะเว้ยดิมางยุบปั่วตีล่ะหละมะงยุบปั่วตีเลยแลปาเด้ดิมาพี่รอดิมาตู้เสียก็อสงมั้ยกระซวนยั่วแลปาเด้ตะยะตีแลปาเด้ดิมาเป้เป้ซองกาตีแลปาเด้
ရုံးပင်းတီလေးလည်းပါတယ်ဒီမှာသခွားတီကြက်ဟင်ကတီကိုမျိုးမျိုးမျိုးမိုးမျောတီအကြိုက်ဆိုတော့စားပါတော့မယ်ရှင်ဆိုတော့ကိုထက်ကြည့်တဲ့သူတွေကိုဦးချမယ်ပေါ့နော်အခုမဟုတ်သေးဘူးဒီမှာမချောက်လေရောဟိုပါလေရောအကုန်လုံးအေးအဲ့လေးပါထက်အေးအစမ်းเอ๊ะๆอี้อี้เล็บบาแท้อี้เล็บบาแท้ไปบ่สมอ่ะเอ๊ะๆเอ๊ะๆเอ๊ะอะยังอะยังอะยังอี้เล็บแท้ได้มั้ยเนาะปูปูนุ่นๆเลยเนไล่ไปเอามั้ยที่ดาวนี่แท้ดาวดาวนี่ไม่มาแท้ไปอื้อหือดูใส่ซะชูไปบ่าวอื้อแกซาบาดอเมโลวะโลวะอีซาบาดอเมแกทีนี้ก็ดอเจ้าอุลีเยพี่ดองะชอกลีเยป้อเนาะอะเยอุซองดูเลမျိုးตะหมะนี่อ๋อเหนပြီးတော့ซ่าတာปูပြီးတော့อายะเลยอืมလို့ပါအောင်ပြီးတော့မြမဟင်းပွဲလေးမှာဆိုလို့ရှိရင်ငပိတာတော့မပါမဖြစ်ငပိရင်တော့ငပိတာပေါ့နော်အဲ့ဒါတော့တကယ်မြမဒလိထုံးစံမှာဆိုอืมကောင်းပါ့ဗျာอืมฟ้าอีกตัวเสียมานี่มาฟ้าอีกเติบอย่างนั้นอืมตู้ใจไปตู้อ๋อไม่เลยตู้เสียอ่ะใจไปอืมไม่ต้องกลางเหรอวะฮะจะอุอืมသာပါသည်ပဲဆောင်ကားလေးဆောင်ကားလေးအစုံရစိတ်မလိုဘူးမနော်ဟိုတင်းပြီးရောဘယ်လိုပါရှိရာဟုတ်ချာအမလည်းမရတော့ဘူးစားတော့မယ်စားတော့မယ
Okay, ma sa sa ne ma ywa de ko khna twa lai au ma. Ama chai song ba le. Ho ba ywa ko tou ji ne ta chei mo la ye. Khle ba de shao pyo ni ma ma ti u. Twa la me. Shao wa mi shao wa mi. Ni ma shao twa la.嘿你妈妈真美呢估计你吹到不啦嘿呀你哭啥路啦没得呢我把哭比压哪里好吃他路啦没得搞好哪边呢我说妈耶那就打得哭啥的压打哭搞嘛的说钱该嘛说钱该嘛嘿打比你路北大家好吗你来没你哎打没你那等你头呢不露嘞，我当年的亲人没，看哪里我？你那爬点灰他家了都，我没有啊。我昨夜都屋那个窗那开了，一块六七八打下来的，哈？叫了你那叫了又来了说？妈嘞，又来了路还表哩，别家来了路，妈没路了。哎嘞，妹妹没表哩妈嘞。我咯，路宝妈边没停车的就靠嘞，么嘞，我不干你的，高级。保守妈的对比什么？六片没收到，我就点低价钱嘞。么那个的呀？你弄那老么来给我？六宝妈的路你安怎么标呢嘞？你没标比着，过脚一五呢三千呢收。哎呀，马路嘞，真没见啊，真没打啵。标路线你标啊，一不三呢你标啊嘞，这就给你马收。好吧嘿，好吧，你不自家嘞标没得嘿，你们那个哪里？俺就是讲的没标个定。哼，你阿姑妈一路那么骗嘞，啥了嘛？阿公你都啥嘞？你嘞这片那片叫一屋啥了呗？嘿，这屋太表扬。嘟嘟呗。哎，阿姑老不丢，要怪刘姐靠他嘞，拉倒霉啦。你弄那个嘞，地不挖，地面那边也是狗巴子，嘿，也是狗巴子，喏，看嘞，也是把差给门喽。没办法。嘿，要怪又把靠人表我们家了，拉倒霉。哎，好干嘛？啊嘞！你屋那屋叫屁啊？我叫么？你吹我妈叫，都叫嘞！我超苦么？所以都叫没啊嘞？嘿，阿龙不叫嘞！你那你屋那龙，别人家不叫么改了路线，俺屋来三只鸡，长么些？嘿，俺屋那龙，俺改个啦嘞！啊，你话你短没傻没傻钱的把手不要嘞？哎呀哟，你得哭啦嘞！妈逼，你那叫屁啦？对啦！俺不要你阿公，我比碰你那傻的呀嘞！嘿。你阿龙不表呢？都我面呢，啥不？我讲侬带面哈哩，恐怕拉表都叫我阿张来拉不了呢喏。你阿哩得讲别啦，来抠门路，你讲别啦哩。谁叫拉表？打门！下来咋嘿？后边一挂，俺也哭了哩啦，弟哩。俺妈面那里都做不完了麻烦。哩，啥我讲面那么不完呢？到家了，到家到，阿姑弟弟在那不留钱，什么时候多？俺都舍得嘿，俺都舍得。给爷们撇家来了，来，去麻烦。你个，你个狗又拉皮了！哼，这是给你们做的表了。倒闭，没吃奶油，没吃奶油。你们俩去在屋里打的，我问哪家去？你们直接把枪对着来嘛打。哎，多，没拉呢，没拉呢。